တက်တက်ရပါဘောเนาะအာကိုစားပြုသွားပြိုင်မှုအတွက်သူမ train ရင်ပေါ့မြန်မာနိုင်ငံမှာဒီရွေးတဲ့ဟာလေးပေါ့เนาะအော်မြင်ရတာလေးတွေကသူစ조사လာတယ်ပေါ့ official account နဲ့အပိဖြစ်တာလည်းကျွန်တော်ဘာမှတော့မဟုတ်သေးဘူးဒါပေမဲ့ဟိုအားရှိရပေါ့เนาะပြောမယ်ဆိုလို့ရှိရင်ဒီနုပညာရဲ့ဝန်အချင်းချင်းအားပေးရဲဆိုရက်စိတ်လေးနဲ့ရောဖြစ်စေခြင်းလို့ပေါ့အဓိကဟုတ်လာတယ်ပေါ့เนาะလာတယ်ဆိုတာထပ်တောင်ပို့မယ်ထင်တယ်ဘာလို့လဲဆိုတော့အကုန်လုံးကတော့တေးကြတယ်ကျွန်တော်မတက်တဲ့အပိုင်းပေါ့အဲ့ဒါကြတော့ဒီတက်တဲ့ပညာရှင်တွေကတော့အစွမ်းကုန်ပဲစပို့လောက်ကြရပဲပေါ့เนาะလက်ရှိအထိတော့ကိုကဗုတ်ဖို့အတွက်ကိုကျွန်တော် lightning နေတော့ကျွန်တော်ဘက်ကနေပြီးတော့တက်နိုင်တဲ့ပိုင်းကနေပြီးတော့ဟောဝင်းရံပြစ်မယ်ပေါ့နော် Oh my god that's sweet မနာထက်ကိုမျော်လင့်နေပေါ့အော်ရရှိပါစေလို့လည်းဆုတောင်းတယ်ဘာပဲပြောပြောတခြားနိုင်ငံတွေနဲ့အဲ့လိုပေါ့နော်ဒီလိုမျိုးရှင်ပြန်ရတဲ့အချိန်မှာမြန်မာဆိုတာကိုဖြစ်စေခြင်းနဲ့ကျွန်တော်ကတော့ဒီတစ်ခေါက်မှမဟုတ်ဘောเนาะရှေ့မှာဆိုလဲမစ္စတာပဲဖြစ်ဖြစ်မစ်ပဲဖြစ်ဖြစ်ဒီမြမကုံဆောင်မြမကိုစားပြုသွားပြိုင်လို့ရှင်တော့အားပေးဖြစ်တယ်ပေါ့အဓိကကျတော့ official account နဲ့အားပေးဖြစ်တာကလည်းဘာပဲပြောပြောကျွန်တော်ကဘာမှတော့မဟုတ်သေးဘူးဒါပေမဲ့ဟိုအားရှိရယ်ပေါ့เนาะပြောမယ်ဆိုလို့ရှင်ဒီနုပညာရဲ့ဝန်အချင်းချင်းအားပေးရယ်ဆိုရက်စိတ်လေးနဲ့ရောဖြစ်စေခြင်းလို့ပေါ့အဓိကဟုတ်ဟိုးအရင်တုန်းကကြာတော့ကြာပြီပေါ့เนาะဒါပေမဲ့ဂျားထဲမှာကျွန်တော်ကဒီပြောမယ်ဆိုလို့ရှင်နည်းနည်းတော့လေ့လာအားနည်းတဲ့ခါကြလေဒီ miss boy ဆိုသူများအရန် share တာတွေ့လိုက်တော့မှကျွန်တော်စီရောက်တာပေါ့ရောက်တော့မှကျွန်တော်မြင်တော့မှဒါဩကိုလည်းဝိုင်းပြီးတော့ဒါပေါ့နော်ဝင်းရရမယ်ဆိုတဲ့အတွေ့ရှိရပေါ့ဟုတ်တက်တက်ရပါပေါ့နော်ပထမဆုံးကျွန်တော်တို့ဒီကိုစားပြုသွားပြိုင်မှုအတွက်သူမ train နေမှာမြန်မာနိုင်ငံမှာဒီရွေးတဲ့ဟာလေးပေါ့နော်ဒါမှဆိုလို့ရှင်မြင်ရတာလေးတွေကသူစ조사လာတယ်ပေါ့ဒီနှစ်ဆိုအရန်တည်တာတယ်အရန်စ조사လာတယ်ပြီးတော့ဟိုအင်္ဂလိပ်စကားပြောရဆိုကျွန်တော်အရန်အားကြရပါဘောเนาะကိုမတက်တဲ့အရာဆိုတော့လေပို့ပြီးအားကြရရဲ့ပြီးတော့ तू ကတက်တယ်ပြီးအပြုတ်အမှုတွေပေါ့เนาะထူးထူးခြားခြားလေးနဲ့တေချာကို조사တယ်ပေါ့အဲ့တော့ဒီမြန်မာအနေနဲ့သွားတာဆိုလို့ရှင်เนาะတေချာတယ်တတိထားမိပြီးတော့အကောင်းဆုံး조사ခဲ့မယ်လို့မျှော်လင့်နေပေါ့ဟုတ်သူကံလဲကောင်းတယ်လို့မြင်တယ်ဘာလို့လဲဆိုတော့ဟိုကျွန်တော်တို့အများသောဖြစ်ကိုလောက်တာတိရုပ်ဆောင်ဆိုတော့အဲ့လိုမျိုးပဲပြောတတ်တယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ဆိုလို့ရှင်နေရာတနေရာရဖို့နဲ့လူတီးဖို့ကကျွန်တော်တို့အများကြီးစူးစမ်းရတယ်နှစ်အများကြီးပေါ့နော်စူးစမ်းရတယ်ပြီးတော့ကျွန်တော်တို့ကဒီ international ဆိုတာကြီးကိုနိုင်ငံတကာတီးဖို့အတွက်မပြောနဲ့မြန်မာနိုင်ငံထဲမှာတော့ကိုယ့်မြန်မာအချင်းချင်းတီးဖို့အများကြီးစူးစမ်းရတယ်ပြီးတော့ကျွန်တော်တို့ကဟိုနိုင်ငံခြားကိုသွားရင်တော့ဒါတည်ကြတယ်မြန်မာကုံဆောင်အနေနဲ့ပေါ့ကျွန်တော်တို့ကဒီနိုင်ငံထဲမှာဆိုရင်ကျွန်တော်တို့ကအနုပညာသမားအနုပညာရှင်တွေကဒါပရိသတ်တွေပြည်တွေအတွက်စံပြအနေပေါ့နော်အဲ့လိုတော့ဖြစ်တာပေါ့ဟိုကျွန်တော်အထင်တော့ဒီလိုလူတိမြန်တယ်လို့ပဲတာဝန်လဲပို့ကြည့်မယ်လို့ထင်တယ်တေချာတခုကတော့ဒီဂုံဆောင်ဆိုတဲ့ပေါ့နော်ဂုံပုံနဲ့ညီအောင်နေထိုင်ရတာမျိုးတွေကပူတာဝန်ကြီးမယ်လို့ထင်တယ်ဟိုတခုခုအမားရင်လုပ်လို့မရဘောပြောမှုပြုစုအပြောအစိုးအပြုအမူအနေထိုင်အကုန်စင်ကြေရတာတွေပေါ့နော်ဟိုပြောမယ်ဆိုလို့ရှင်ကျွန်တော်တော့ဟိုတခုနေရာတခုရောက်လာရှင်များတော့အဖြစ်တော့ဟိုကိုနေခြင်းလို့နေလို့မရတော့ဘူးဆုံးလို့ရတာတွေကိုယ့်ရဲ့ဟိုပေါ့နော်တစ်ဖက်ကဟိုလွတ်လပ်မှုတွေပျောက်ဆုံးတာတွေတစ်ခါလေကြုံရလေ။ဒီကုံဆောင်ဆိုလို့ရှိရင်တော့ပို့ပြီးတော့တာဝန်ကြီးမယ်လို့မြင်တယ်ပေါ့နော်။အဲ့ဒါတွေကိုဆက်လက်ထိန်းသိမ်းနိုင်ပါစေလို့ဟုတ်။အဓိကပေါ့နော်ကျွန်တော်တို့သူလဲစူးစမ်းတယ်လို့မျိုးစပိုတင်လဲကောင်းတာပါတယ်ပေါ့နော်။အကောင်လုံးကသူစပိုတင်ပေးကြတယ်ဒီဒီဇိုင်နာတွေရောမိတ်ကပ်တွေရောပေါ့နော်တေးချလေးကိုဟိုအဖက်ဖက်ကပေါ့ကျွန်တော်ခုနကပြောလို့ရအများကြီးနားမလည်အတွက်ဒီ miss တယောက်သွားပြိုင်မှုအတွက်ဘာတွေလိုအပ်လဲတော့မသိဘူးကျွန်တော်တို့ကဟိုလက်ရှိဆိုလို့ရှင်တော့မြင်ရတာကြတော့ဒီ designer တွေ makeup တွေကြတော့ကျွန်တော်တို့ကရင်းနှီးမှုရှိတယ်ပေါ့နော်ဒါတွေမြင်ရတာဟိုကဖြစ်တဲ့ခါကျတော့ဒီကတော့အဓိကကြရလို့မြင်တာပေါ့ဘာလို့လဲဆိုတော့ရှေ့ထွက်ပြဖို့ကကျွန်တော်တို့လည်းအဲ့လိုပဲလေတေးဥဆောင်ဆိုလို့ရှင် makeup နဲ့အဝတ်အစားအဲ့လိုမျိုးအများကြီးလိုအပ်တာပေါ့နော်လာတယ်ပေါ့နော်လာတယ်ဆိုတာထပ်တောင်ပို့မယ်ထင်တယ်ဘာလို့လဲဆိုတော့အကုန်လုံးကတော့တေးကြတယ်ကျွန်တော်မတက်တဲ့အပိုင်းပေါ့အဲ့ဒါကြတော့ဒီတက်တဲ့ပညာရှင်တွေကတော့အစွမ်းကုန်ပဲစပို့လောက်ကြရပဲပေါ့နော်အဓိကကြတော့သွားမဲ့သူကမြန်မာနိုင်ငံသူဖြစ်တဲ့အတွက်ကြောင့်မြန်မာကုံဆောင်မှုအတွက်နိုင်ငံတကာလူတွေကြားထဲမှာပေါ့နော်အကောင်းဆုံးတော့ကြိုးစားကြမှာပဲလေအစွမ်းကုန်ပေါ့ဟုတ်ကျွန်တော် share နေတယ်ကျွန်တော်တော့လှုပ်ဖြစ်မှာပါလက်ရှိအထိတော့ကိုကဗုတ်ဖို့အတွက်ကိုကျွန်တော် lightning နေတော့ lightning နေတော့ဆိုတော့ကျွန်တော်ဘက်ကနေပြီးတော့တက်နိုင်တဲ့ပိုင်းကနေပြီးတော့ဝင်းရံပြစ်မယ်ပေါ့နော်share ပေးတာဆိုလို့ရှင်လဲဘာပြောအကျိုးရှိမယ်လို့မျှော်လင့်ပါတယ်ဟုတ်ရချစ်စရာကောင်းနေငယ်တယ်တက်တယ်ပေါ့နော်တကယ်ကိုတွက်လက်ထက်မြတ်တယ်ပေါ့ဒါကကိုမမဟုတ်ပါဘူးအားလုံးအမြင်ပဲပေါ့နော်သ
ูตลอดเลี้ยวจู้จ้าทำอะไรติดตาบาร์เลยครับเชิงว่าระบบเบาเลยสุดตุกุรันยาเลยเชิงน้องลูซาเวียร์ว่าหันเนี่ยคือใหญ่เนี่ยครับเชิงน้องจู้จ้าแกเลยสุดเอ้ยจู้จ้ามุยาละก็ยังติดตาบาร์เลยครับวันต่อระบบจันทร์รู้ว่าเจ้าตัวเป๋วันวิญญาณจาระสุดที่เรามีอยากสิ่งใดสุดเลยเปลี่ยนว่าครับมันน่าทักกูมีอะไรเนี่ยบ่ยาชีวะดีลูเลสุดท้ายเนี่ยพาไปเปียโอแต่ช้าหน่ายงานนี้เนี่ยอะลูกบ่เนาะที่เรามีเช่นเปียยาเรื่องเชียงมาเมียมาสุราพิเศษจริงเนี่ยครับพอก้าวมาเลยพอเลยสุดจันทร์เราใส่เนี่ยถ้าตัวจำไม่ทันเนี่ยก็ลงเลยพอเลยสุดที่การจาระโอ้ตัวพี่ก็ขอมันยี่เลยโอ้ติดตามยี่ปีเลยเชื่อปีเลยสุราเลยถ้าอาชีพจริงนะพาไปเปียวิญญาณปีเลยบ่แต่ช้าหน่ายงานเราจันทร์เราที่เรามีอนุปัญญาเราเดี๋ยวจะติดจังมาติมาเลยตามมาข้อมันตะคุเราไปเมียมาบ่แต่แม่ยามาเลยเนี่ยตัวเปียเนี่ยข้าจะพาไปเอ็นอาไปจันทร์เราตัวตามติวสาวเมียการกระทัลลุดีบ่เนาะที่อนุปัญญาเยาวันที่เราก็เชื่อไปเลยลุข้อมันยี่เลยลุเช่นจันทร์เราด้วยชิ้นชิ้นติมาปีเลยสุราขันตาจะเลยเนี่ยเปียวเชื่อมาเลยฮะบลูไปพี่เปียอาพี่มาบ่าท้ายเย่มาโมโหเป็นนายงานมาเว็บพี่เปียถ้าจันทร์รู้ว่าเปียมาสุราเทกูที่จันทร์รู้ที่เฟซบุ๊กปนอออนไลน์นี่อาเปียพี่เด็ดด้วยเอออาร์ตามีอะวะไฟติ้งมาลูแต่แกเอาเนาะยามากงสาวนายเนี่ยมีตัวมีเงี้ยพี่ป้าดีลูสตามีบาร์เลยแต่แกเลี้ยงเลี้ยงมาเลยลูกค่ะ